အနေဆုံးပြန်မြတ်တန်းဖာစာနေ့အမြင့်ဆုံးခန့်ထွက်ဖာစာတီစကောလာရှစ်တွေရှိရဆိုရောအေရှားမှာကြောက်တက်မှာလားပိုကနိုင်ငံသားမှာလည်းကြောက်တက်ခြင်းနဲ့ဇယိတ်လည်းအများကြီးမသုံးချင်ဘူးဗီဇာအခက်အခဲကြောင့်အနောက်နိုင်ငံတွေကိုတရားထမရလို့ ဗီဇာပေါ်စတင်တိုင်းလည်းအရင်မြင်တဲ့နိုင်ငံတွေလို့ဆိုရပါတယ်။GCU ရဲ့အပ်တူ150ဖိတ်ပါစံအထိစကောလာရှစ်တွေနဲ့ဘတ်တသိန်းအထိမယ်ရီဖစ်စကောလာရှစ်တွေလည်းရှိနေတာဖြစ်တဲ့အတွက်မြန်မာတောင်းကားသူငယ်တွေအတွက်အတော်လေးကိုကောင်းမွန်တဲ့အခွင့်အလမ်းတွေပဲဖြစ်ပါတယ်။ဒါအပြင်မြန်မာတောင်းကားသူငယ်တွေအတွက်လက်မလို့တဲ့အခွင့်အရေးတစ်ခုရှိနေပါသေးတယ်။ဒါကတော့မနက်ဖြန်မှာကျင်းပပြုလု
းနေတယ်အသေးစိတ်ပြုလုပ်ပေးတော့မှာပဲဖြစ်ပါတယ်အချိန်လည်းတက်ခွင့်ကျန်တော့တာပေါ့လို့ free registration အမြင်လုပ်ပြီးပွဲကိုလာရောက်ခဲ့ဖို့ဖိတ်ခေါ်ပါတယ်အော်ဒါနဲ့ကျချင်းပဲလေးဟိုတယ်မှာ2 နာရီနေ9 နာရီထိနော်